ကျွန်တော်ကပတိန်လှုပ်လာတာတက်တန်း15နှစ်ရှိပြီး9မြောက်များစွာဖမ်းယူနိုင်မှုအတွက်ဖိအားတွေများကြီးရှိပါတယ်အချိန်မီဖို့နဲ့ပြဿနာကင်းဝေးဖို့တိုင်းတာမရအောင်ပင်ပန်းခဲ့ပေမဲ့ကျွန်တော်ဥပဒေစီမင်းစည်းကမ်းအတိုင်းလိုက်နာဆောင်ရွက်ပါတယ်အခြားနိုင်ငံမှာလာတော့ရွှေပြောင်းအလုပ်သမားတွေမှာတရားဝင်အလုပ်လုပ်ခွင့် work permit အလုပ်ခန့်အပ်ခြင်းသဘောတူစာချုပ်နဲ့ကျန်းမာရေးအာမခံကတ်ရှိမရှိကျွန်တော်သိပြီးမှပင်လယ်ထွက်ခွာခွင့်စာအုပ် C-book သွားလုပ်ပေးပါတယ်ကျွန်တော်ကတော့လေသားအလုံးကိုလေပေါ်အတွင်းဘေးလုံခြုံဆိုင်ရာကိရိယာအသုံးပြုပုံကိုသင်တန်းပေးပါတယ်ဥပမာအသက်ကဝတ်စုံရှာဖွေနည်းပါတခုရှိတာကခမည်းရေမကူးတက်လျင်လေပေါ်နဲ့အလုံးမလုံးတဲ့မှာခံရတဲ့ဘဝအရန်ချမ်းတမ်းလှပါတယ်တင်တို့နိုင်ပေါင်းများစွာလောက်ရပြီးနောက်ပိုင်းတင်တို့အိတ်ဆက်အနားယူတင်ပါတယ်ကျွန်တော်အနေနဲ့တော့တနေ့ကို10နာရီလောက်အနားယူတင်ပါတယ်ပင်လယ်ထွက်ပြီးဆိုတော့တင်တို့အနေနဲ့အချိန်တွေကိုမေကောင်းမေ့သွားနိုင်ပေမဲ့ပင်မနွမ်းနေမှုကြောင့်အမှားယွင်းများနဲ့အန္တရာယ်တွေဖြစ်တတ်ပါတယ်ဒါဟာကောင်းတဲ့လက္ခဏာတော့မဟုတ်ဘူးကျွန်တော်ကအားလုံးသောသူကိုငါးဖန်ကရိယာရဲ့အသုံးပြုပုံပြုနည်းတွေကိုနမူစံပြတင်ပြပေးပါမယ်။ကမ်းခြေမှာမထွက်ခွာခင်လှေလုပ်သားတိုင်းမှာလက်အိတ်ဖက်နှက်နှစ်ဘေးရန်ရဲ့အကာအကွယ်ဝတ်စုံရှိရမယ်ဆိုတာကိုသိချသိထားရမယ်။အသုံးပြုနည်းကိုမသိတဲ့အလုပ်သမားတွေကတော့ခိကိုက်နာခြင်းမှုရကြစမြဲပါပဲ။ကျွန်တော်ရှေးဦးတူနာပြုဆေးပုံးကိုဆက်လေပေါ်မှာထားပေးထားပါတယ်။လှေလုပ်သားတွေရှေးဦးတူနာပြုစုခြင်းနဲ့ဆေးအသုံးပြုတတ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်အနေနဲ့အဆအဆရရလုပ်ပေးစရာမလိုအပ်ပါဘူးလို့ထင်ပါတယ်။ကျွန်တော်အနေနဲ့အလုပ်သမားများအားလုံးကျန်းမာရေးကောင်းမှုမျှော်လင့်ပါတယ်ဒါမှတို့တွေအလုပ်ကောင်းကောင်းလုပ်နိုင်မှာပါမှတ်သားထားပါကပတိန်မှလှုပ်ဆောင်ရေးအရာကတော့လှေပေါ်တွင်လုံခြုံရေးနှင့်သက်ဆိုင်သောအကြောင်းအရာများနှင့်ငါးဖမ်းကရိယာအသုံးပြုပုံအားလုံးကိုအကုန်လုံးသူသိအောင်တင်ပြပေးရပါတယ်ငါးဖမ်းတာဘလောက်ပင်ပန်းသလဲဆိုတာကိုတယောက်မှတန်တရားမဖြစ်ကြပါလူအများကတော့ပင်လယ်အစားအစာကိုအလွန်ပင်ကြိုက်နှစ်တတ်ကြစမြဲ